Hello, အောင်ပဲမင်္ဂလာပါကျွန်တော်ဒီနေ့မှတော့အဲ့လီတော့မှာဖြစ်ပါတယ်အခုကတော့09:55 PM ဖြစ်ပါပြီအဲကျွန်တော်ဒီကားလေးတော့ငှားရပါတယ် Maserati ဒီဆက်လွန်းလေးပေါ့ဒါမှမဟုတ်လည်းဘလိုပုံ view ပိတ်တဲ့ပုံစံနဲ့ပါနဲ့အဲ့ဒါလိုပုံပုံပေါ့ရဒီတိုင်းညာလိုက်ဟုတ်တယ်ပုံပုံကနေခဲ့ဘယ်လိုလဲသူအနောက်မဆိုးလိုက်ဘူးနော်လေမင်းမကန့်နေရဆိုဟိုဘယ်မှာပြောလဲဒီမှာအမျိုးမျိုးပဲဒီပေါင်းဘာလို့ကိုယ်စနောစီဇန်ရောက်ပါပြီဒါတော့မက်ဂရာဒီပါဟုတ်ပါဦးမက်ဆာရာဒီဘာပြန်ဆုံးလဲဘာပြန်တော့စီစီအချိန်ကတော့ 5.8 ရှိပါတယ်မတော့ကားစီရပါပြောပို့တက်တာလားNo, no, no, no. What? One, two, three. Oh, you stupid. No, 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 no. One, two, three.我说第一个喷下来没有没有没有你快点我说 Costco breakfast 我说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 哦等我暖暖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 暖那奶肉都吃了，我多变没难受点儿吧？那时候，不怎么。不嘛，你这大奶瓜都大，这要不大。你这，我可能不怎么比。今天有涨价吗？哈哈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 哈李大爷，哎呀，嗯，到底到底还没记，嗯，还没记，我这都没记，我家里不记。嗯 ，good good good， 喂，拖拉比好不嘛？哎呀妈，走，咱改啥去？干嘛？你把 camera 扔了？我没听到。喏，出来。羊乖乖。也乖到你。听着嘛，喏。你电话还没接呗？干别的。哈哈哈！哈哈哈！哈哈哈！
Sunrise ba. Oh. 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 Thomas, ba? Yang buat. Ah. Oh, ni ni ni. Kamu buat dari apa saja? Buat cerita ni. Kamu ada Bollywood, ba? Kamu ada Hollywood, ba? Ah. Siapa nak? Dibawa bulan lah. Di mana tanya? Siapa itu sih? Siapa itu sih? Siapa itu sih? Pernah di mana tu? Pernah di mana? Kena naik tu. Kena naik sih apa? Kena naik sih apa? Umarau, boleh buat apa? Tara ubah lah, tara naik naik je mami nak, lego eli nak. Mereka main tio. Ubah ya bila lo? Congkut. Eh, berani ada lego apa ni ada? Kau tu nak Hollywood baby tau baby. Baby tau malay baby. Lele dah nama. Lele dah siapa? Hollywood. Yeah. Pedoma. Jono yo M xia de ba. Jono ni dia M xia de ba. Daro atau mai ba. MC bagi tanya bing lah. Bayi dong. Ya bi ya bi. Siapa kau ni? Eh. Kan tadi, mesti kau bayar nak jual. Bayar kuna lu kong biao ni. Baru breakfast pak dua. Ba. Mana? Wait. Okay, I think you can just go. Malam ni enggak ber. Elio, bapa si semasi benar jauh lah tu aku. Kau pakai mana ini ya? Hehehe. Kau macam. Ini dong. Malam aku sana Starbucks ya, kopi lor dah mana ini apa sebab?
ဒီမှာတော့ကုမီကိုပါ။ဟာဒီမှာတော့မာရောဒီကဲဝါဒီမှာတော့ကားဒရိုက်ပါပါ။အေးအားလုံးပဲကုနိုင်ပါ။ဒီနေ့တော့ဒီလောက်ပါပဲ။ဆိုရှိနေလေ။ဒီလောက်ရတော့ဦးစံတော့ walk off ဖိမြောက်ပါပြီ။ဒါပါပဲ။ဦးစံ platform မှာကျယ်လိရ။ဒါပါပဲ။ကိုစံတော့အဲ့လီရောက်ပါပြီ။ဘယ်သူလဲဟာရှင်နေရပါလဲ။နောက်ဘုံတူပြေးမှာ။ပြေးမှာမက်ဒေါ်နော်ပါ။မာရောဘစ်ဘတ်စ food log ပါဒီဘက်မှာဒီဘက်မှာနည်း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 သွားတာဒီဘက်မှာဒီမှာတော့ပြိုင်ကားနေစီးပါတော်တော်မျိုးရောက်ပြီ။တော်တော်မျိုးရောက်။နောင်းမှာလား။ဘယ်ရောက်။ဟိုကတော့ထိုင်းဆိုင်ရောက်နေ။ဥပါဆိုင်။ထိုင်းဆိုင်မှာတဲ့ရိုးရရတွေကြီးပဲနော်ဆိုအဲ့ဒီ question ဘယ်လိုဖြေရမလဲ။ဟုတ်လीတော်ရုံကဒီရမလား။အလို Google ပဲ search လုပ်မှာချင်။ဟာဘောတော့ထိုင်းဆိုင်။အဲ့တော့အခု menu မှာဘယ်လိုအခြေအနေတွေ့ကောင်းလား။စားဖို့တွေ့။စားဖို့อ่ะ။ငါအချိုဝဲကိုတန်းကြည့်တယ်။ဟာမဟုတ်သေးဘူး။မန်ဂိုးနဲ့မန်ဂိုးနဲ့ချမင်းနဲ့ဟမ်မန်ဂိုးနဲ့ချမင်းဟိုလေမန်ဂိုးစတီကီရိုက်စ်ဟုတ်ကဲ့ချီဘူးပါလို့ဟိုလေအချိုးမကြည့်နဲ့လို့ရှင်းပါချင်းကြီးဟိုလမ်းလမ်းမန်ယူလေးမန်ယူလေးပါလေကြည့်မလားမယုံမယုံပါဒီမကန်မလို့ပါနဲ့ရပါလေအမို့ဆုံးအားဖြည့်ဖြည့်ရရမဟုတ်လေဘယ်ဖလစ်လိုက်တော့ဘောဂျူလီယန်ဂျူလီယန်ဘယ်လိုဖြစ်သူလဲဂျူလီယန်ဂျင်းဆောင်းဟောဗျာမမလေးမမမလေးတုံညံကုန်းချစ်အင်းနော်တုံညံတုံညံကုန်းဟောဆောင်းဘောတုံညံကုန်းကဝတ်ကုတ်သားခင်ပါရှင်တုံညံမြင်ဝတ်ကုတ်သားခင်ကိုက်လန်မြို့အာလင်းဆိုတာဝတားနဲ့အဲ့ဒါလည်းဘွဲမှာဟိုလေဟိုဟင်းဘွဲမှာပြီးထမင်းနဲ့စားလိုက်ပြီဟုတ်ဟုတ်ကပ်မဲကြိုင်ကိုရီယန်ဘွဲလေးတို့ကိုရီယန်စားလေးကြိုင်ကိုရီယန်ဘွဲတင်းတင်းဟာရင်းနိုင်ကြိုင်မသိဘူးအမနဲ့မလိုက်ကတယ်ရီနိုင်ဟာတင်းတာဟိုမှာတော်တော်နက်လေးပြလိုက်ရောဟိုတော်တော်နက်လေးပြလိုက်တော်တော်နက်လေးပြလိုက်ပါကင်မရာnice work thank you say hello chara nga hao lan to meow ma me piyo di bok choy stir fry ko khosa ma lo piyo bok ko da kin ye hello ma le papa ya tou ye papa ya tou hin mwe ma bi thamin na hello ba sa okay hello ba sa okay ibe ma me bye ma တော်မြောင်းတပွဲရေဟုတ်ပြီဘွဲကုတ်သားကြီးဟုတ်ပြီပြီးရပါခုနပပယာဆက်လက်ရေဟုတ်ပြီဘောက်ချွာဟုတ်ပြီတော့ညာမင်းများတော့ဒီဘယ်တော့မှများလေ तू မကျင်းတတ်သေးသူအချိုးဝဲပါမှားနေတာဟုတ်တယ်ဟုတ်တယ်ကျင်းတတ်သေးဘူးမှငိုနေရဲ့ကြားရဲ့အသာဟုတ်
အဲ့ဒီငုံနေလဲကြာ crying tiger beef ဟာဟုတ်တယ်ငုံနေကြရဲ့မဲတာဘာလို့လဲပြန်ပြောကြည့်ပါလေလုံးမဒီနေ့အခုကလမ်းပေါ်ပြီးွားရင်ဟိုတယ် check in လုပ်လိုက်ပြီးွားရင်ဟိုတယ်မှာ2နာရီ3နာရီလောက်နားလိုက်ကွာပြီးရင်နေ့လည်လောက်ကြရင်မော် shopping mall တစ်ခုဝင်လိုက်ဟုတ်ကဲ့ shopping mall ဝင်ပြီးွားရင်ဆန်းဆက်ပြီးအရင် Venice Beach မှာရင် beach ကမှဆန်းဆက်တော့ကြည့်တာမင်းစာဖေရှင်ဆက်မှလည်းမကြည့်တော့6နာရီ5နာရီကိုလောက်ဆိုဆက်ပြီး5နာရီဆက်ပြီးအော်ယုံဝီဝီဝင်တယ်ကွာเยอะมากเยอะเลยนี่เอซอยพอได้เปลี่ยนเป็นตัวตัวก็พวกโลละหือเดี๋ยวไปดูเก็บมั้ยเนี่ยเราเปลี่ยนแล้วအစားပြီးတော့ပါပြီ။ဟိုတယ်ပြန်တော့မလို့ပါ။ဟုတ် sorry ကြီးလဲ။အဲ့ဒါဆိုမှလည်းရရလို့ရိုက်တာ။ခုနကဘယ်တော့ပါခုနကအိမ်မှာရဖို့ရအောင်။ဘာမလို့ဟိုချစ်ဒက်စကဘာတော့မော်တယ်ရောက်ရှိ။ဘယ်လိုပါ?တော့ရပြီလား။တုံးတက်နေနဲ့တုံးတက်ပဲ။တုံးတက်တော့။ဟမ်?အော်မင်းတို့တော့တော့ပြန်လာနေပြီမင်းကဘယ်ကနေဒီ Wi-Fi ရလားဟုတ်လို့ရှိရော Wi-Fi ADN တော့မ Wi-Fi ဒီအေးညမစ်ဆက်ဘင်းလို့ဖြစ်နေဟုတ်ကဲ့ပြစီတော့ရပါဘူးအဲ့ဒါ Good ခဏမလေးမှာပြီးအဲ့ဒါကလို့လာဖို့ဆိုအဒီကဟာဝါဒါပြောစီရောအေးခါတော့ရောက်ပါပြီကျိုးတော့မဲကြိုင်ครับ Bye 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 guys bye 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 เลยอย่ามาแล้วต่อสิเลยอ่ะอีเว้ยเลยไม่มาแล้วเนี่ยบราเดอร์จนเราไกลมีอ่ะ3 Bro, this room is honestly not bad. Like, honestly, for the first impression, for how much? The honestly. A night? Really? It's not bad. For like, we divided by 7. But divided by 7, so I know it's not bad. But then if it's just... Holy, divided by 7. Oh, I'm deep, sorry. My bad. 3? 4? No. Hey, hold it. Not cancel out, divided by 7. Really? I'll be honest. Yeah, that's good. What I meant. So it's not bad. Good. We change and then we go. Yeah. No, let's rest for like a couple of minutes, bro. เนี่ยกองเรามาชะอยู่เนี่ยแลนมิวสิกมิวสิกไงเนี่ยแลนเนี่ยไปกองเลยเวลาเสียคู่ไปยောက်ไปดิเจ้ารู้ the what the pipe out that yo what's up youtube เจ้ารู้อะกู maserati เนี่ยน่าละวะยังทุซ่าน่ะหมดบ่ล่ะเนี่ยอ๋อโอเคมันเลยได้ดูวะนะมันต่อยโอ้อ๋อเสียซ้อมไม่ออกด้วยเนาะไมค์ก็ประมาณโอเควีโกไนกี้ไปเอาเปลี่ยนครอบมาเดี๋ยวกูไปเอากูอ่ะไปเอาเอาเลทฮัลโหลไปเอาเลยเอากูไนกี้ก็ตัวนึงเลสคูเรสมาတော့มาเอาตูเรสกูก็တော့ไนกี้กูตัวเนี่ยဖြစ်ပါတယ်ပြီးရင် sunset ပြီးရင်ဟောဒီနားကကန်းချီမှာ sunset ကြည့်မှာဖြစ်ပါတယ် sunset sunset လीဟာဆက်တော့မှာဟုတ်လား2 နာရီတော့ဆိုပါဟဲ့နေသားကြတော့တိတ်မီးတော့ yep ဟာခုနအဲလီမှာပါတွေ့ခဲ့လေပြောပေါ့ကားလေးကားတွေတွေ့ခဲ့ဟောကျွန်တော်ရဲ့အဲလီရဲ့အတိတ်ကျော် CDC distributor တွေတွေ့ခဲ့အေးလို့နော်စုပ်ပြီးပြီးရင်မယူရင်စိတ်ဆိုး sign ဒီတော့လည်းပတ်စံတောင်းဟမ် it's free တဲ့ sign ထိုးပြီးပြီးလဲပြီး donation တောင်းတာအေးဆို cash မပါဘူးဆိုတော့ကားလည်းရတယ်ပြီးလဲပြီး it's not free ပြသွားချက်ချင်း homeless တွေလည်းအများကြီးပဲနော် homeless ကတော့ I mean homeless တွေမှာလည်းဒီလို downtown နေရာတော့များပါတယ်ကိုတို့မနက်၄နာရီရောက်တယ်နော်တလန်းလုံး homeless တွေဆန်အမီရှိရအဲ့လေမင်းတို့မနက်၄နာရီဘာလို့မှမဖြစ် homeless က homeless ပဲရှိမှာပေါ့မအိတ်ကြောက်လောက်နေသူတို့လမ်းလေးရှောက်ပြီအာတော့အေးသူတို့လည်းအေးမှာပေါ့ကွာမင်းကလည်း
forever trying. Honestly, Ferris wheels at the honestly that. Hey. Hey. You sing what throw down now, please. Chao chao mai tat mai wa dilo car ri bai mai yu so ne. Hey, sing ma sa thot de ne. Di ma ne ngor lo lan. Chao lo byo ye car yu lo di yau la. Hey, tu chao lo byo ya mai so yin ma aku a like aim ya ye lan thait thot da raw ma thait safe man phit u lo khan ga di la like homeless ye ya. Ho dai ni tu bi yo wa. Some areas ma. Ha. Yeah, most of them. I'm going to go to the house. I'm going to go to the house. It's okay. It's okay. I'm going to go to Julia. I'm going to go to Julia. Okay, what is this? I'm going to go to the house. I'm going to go to Ferris Weaver. See ya. Ah, well, you're gonna hold Conner, Thomas Conner, but Thomas Conner, I put up. Yeah, I put up. You see the make the green one? I do, yeah. Yes. Chon and I'll go yet. Are we going there? Who's gonna charge you, my people? Hey, hello, we'll leave you all later. But are we going Nike? Okay, come on. Who's gonna be saying that? Lay like, lay like. Hey, I think I'm still judging. I'm not like. Vlog, I'm over. You're not like that. Vlog. My train hand mode. Vlog, then grew up. You know, now send it to him. Benji will talk to him and learn this. You had a chore in the lab. Oh. Down there. Green. Okay, we go. Green, we go. Red light. Green light. Red light. What we do? Why is green light? We go! What we do, why is red light? We stop! Guys, I need a ball light. Who's gonna know? You might have a light light on me. Oh my, the pike outlet. You might have a Nike go, bro. You might have an outlet, bro. Who might have a represent, bro? What the fuck? Who might have a Snoopy do, bro? Alright, the pike outlet. Who might have a Hong Kong, bro? So, what we got on? Yo, wow, whole drip. Glasses on, it's up. Stussy. Glasses. And a monster. Okay. Stussy. Uh-huh. Uniqlo. Uh-huh. NB550. Okay. I tell you. This is all Adidas, wa? Oh, any, bro. Share all local brand, Sis Bomber. Okay. Good on Nike, y'all like. Nike outlet mah. Yes. Jono, this kind of item lucky lah, ba. Di kah lah, saya kalau you main beli ni. Yo. Aku mau pesan pion lah, ba. Kalau Nike store ni apa? Si mah lo pion mana kau mah? Mau pion mana pion apa lepas? Hehehe. Di sini bawa mah. Go. Okay. Yo. Oh, bah, we both so many lah. Jono, so many lah. Just trying on this. Jono, when mah? It's on discount. I can serve and see. We'll buy discount. So about that. Yeah, not bad. Helicopter, fantasy, man. Milk is better. Helicopter. Fantasy. General serpents, more people about Yanjel. General serpents. Cars, yeah, Yanji or something. Well, it's just the cutting out. Cut. Thing on air, promotion charge, engine, that's something. I don't know. Standard got quite. Standard fish on your side. Yeah. Cutting my own child, I think. Maybe. I mean, it's an outlet. You never know. Jet. Upa. Come on, I'm well. Upa, come on, sir. We jet alone. Come on, boy. Okay, it's kind of a line, so. Asian number. How about you? It's a.
oversized fit hooded jacket. Oh. Yes. Wow. What about you? Oh, you're not even. Me broke. Me can't afford anything. Me can't afford anything. Hold on, is it number? ကိုလည်းဘီရလဲကြည့်ပါအင်းအင်းရှာမမဟုတ်ဟုတ်လားမမဟုတ်ဟုတ်ဟုတ်ဘယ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 ်
Mình nào cũng lười mà đi. Nên bé thế này. Có đi về cả thôi, tao có đi về. Tao thì tao chỉ lý. Bé thế này bro. It's not bad. It's too white. It's too white. 没有啊嘞。不，别啊，哎，那不干了，不行。哎，不干了，我你要吗？你要？好的嘞。Yes, correct. Device, man. All of them in glove. Device in glove. Thank you. Thank you. Sorry. I'm not going to go to the Good Hello. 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 ဒါတော့လမ်းကူရဲ့အမှတ်တရပါဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါဟိုခုတော့ကန်းကြီးလမ်းရှောင်းမလို့ကွာ Yep Sun low set အေးဘက်ထရီတော့မကျန်တော့ဟမ်အော်ဘက်ထရီအပူရှိတယ်ရှင်းပြီးဟိုမှာတော့ရွက်လီတမောရွက်လီတမောရွက်လီဟုတ်နေတမောရွက်လီရရကွာတော့ဒါပြင်ပါစီစဉ်တယ်ချွတ်တက်ကိုသတိမြင်ကွာဒီကွာဒီကန်းဆက်တို့ပဲပြောရမလားတမောကန်းတမောကန်းပါတမောကန်းနာဒီဟိုတမောကန်းခဏလေးကြည့်ပြီးတော့ကျွန်တော်တို့လန်လေးပါလေးပတ်လျှောက်ပြီးတော့ဆွမ်းဆက်လေးကြည့်တပုံလေးရိုက်ပြီးကိုရီးယားဘာဘီကျူးဘာဘီကျူးလား again ဟုတ်လားဘာဘီကျူးဒါပြင်ပါတော့မှာလေမြင်ပြန်အေးMaserati. Who are you? Me. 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 Me.啊拜咧出了嘛啦拜拜拜拜不你们这里出了没走我把路拜拜就带带你们啊他们不要的是要送你我不买烟了等我你他们就来 Kobe Bryant 的送你不要他烟我都可以接猫我不怕他多少一样哼
တော့ Thomas Thomas ဂုံးပူသွားလိုက်ဝင်လေဂုံးပူ Thomas မင်းရေကူးကြွရမှာငါတို့ကြွအောင်ကြောက်ပြီးဆွဲတော့ရှင်ရတယ်爸爸你沒問我啊這個影響。哈哈哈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 。အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့တော်တာတော်တာ9ရောင်းနဲ့တော်တာ9ရောင်းနဲ့တင်မောလာကြည့်ရဲသူ့ကိုယ်သူလည်းပြန်ပြလာတယ်ဘလို့ဝက်ထားတာလဲအကြီးဆုံးတော့ပဲအောက်ကင်မာလေးအောက်ကလောချင်အကြီးဆုံးတော့အားလုံးနဲ့အကြီးဆုံးတော့အကြီးဆုံးတော့ဒီတော့ဘယ်လိုပြောကြည့်စို့အဲ့မှာကြည့်စို့ဟာညအသက်20ကျော်နော်ဟာညသက်20ဟာဒီကောင်မလိုက်ပါတော့လားအဲ့လိုမင်းပြောလေဘတ်ကနဲ့ဘတ်ကနဲ့မလိုက်ဘူးဘတ်ကနဲ့မလိုက်ကြာကြည့်နေသူတော့မစဘတ်ကနဲ့မလိုက်ဟုတ်ပါဒီစမင်းမဟုတ်နည်းနည်းတူလိုက်အပေါ်အလဲခွဲမို့တော့ကွာပြောရလို့ရှိရင် blonde အာ please like please likeအဲ့လိုလမ်းမချောင်းရရတယ်ကွာတည်တယ်အဲ့ဆိုမျက်နှာကြီးဖောင်းလာလိုက်မယ်သူဘတ်စကတ်လာအဲ့လိုလမ်းမချောင်းရရတယ်ဘာရောကန်းကြီးသွားနေရပါဘယ်လိုလဲဟာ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 ชาวนาอยากดอกป่ะอยากดอกกูมาแล้งกูมั้ยอ้าวเนี่ยกูเป็นมังกรกูเป็นบลูซูอย่างกูเอาออฟเฟซเซนน่ะยောက်มาจ้ะนะเอานะอุ้มดิกูมาคาร์ก็คาร์ Tequila Jacks Seafood Barbecue มาแล้วซะ Weekend Barbecue tomorrow Weekend today ออ Barbecue แล้วป่ะဒါရရစီရပို့ထောင်းမှာပေါ့။ဘာလဲမြာ။မဟုတ်လို့ချောက်ဆိုတော့စကူတာစပယ်ရှယ်လစ်။ဘာ။ဒါတော့အင်ဂျင်ဘယ်လောက်လဲ။ဟုတ်ကဲ့မယ်။ပြောဝိုင်းရယ်။ဟောလို့မ။ဒီမှာဒီမှာ။10 9 8ခုပဲသွားနေရလေ။ကူကရှော့လိုင်းရှော့လိုင်းတော့ကူကဟိုမှာဟိုမှာတော့ဒီဘက်ကရှော့ခွင့်တယ်လေရှော့ဖို့လည်းမရှိဘူးထောက်ကြည့်ရအောင်ပေါ့ကြောက်ပါလေကိုနောက်မှာခုံးကြီးကိုရေဟိုဘက်တော့သွားလိုက်တော့ဒီထဲပဲဝင်ရတယ်ဟဲ့ဟဲ့ဝင်နေကြတော့ငါတို့ကဆန်းဆန်းနဲ့ပူပူဝေးသွားတယ်ဒီဘက်ရှော့လား City of Long Beach ရုပ်တယ်ဆန်းဆန်းဘက်မှာ City of Long Beach ဟုတ်ကဲ့မို့လေ vlogger မဟုတ်တဲ့လူ vlog camera ပေးခဲ့တော့ဘာလို့အောင်မသိရလဲဆိုတာဟုတ်လို့ရှင်ကိုကတော့တဲရှာနေရပါဒီမှာသူစမ်းပြလိမ့်မယ်ဒါတော့ကျွန်တော်ရဲ့တဲ specialist ပါဟုတ်သူစမ်းပြလိမ့်မယ်အရှိန်နေကျွန်တော်အရှိန်မှာခလေးတယောက်လမ်းရှောက်ရှိန်မှာတော့ပူတူတူလေးပါပူတူတူလေးအုတ်ထုတ်လေးနဲ့ကွာတာကွာတာနဲ့ဒါကတော့ကစားကွင်း outfit ပါကစားကွင်း outfit ဒီလိုလေး outfit တစင်းနဲ့ရန်တော့ကြတယ်ဒီပဲ။ငါအေးဘာမှလုံးမစားငါအကုန်ကျင်းလိုက်တယ်။တစင်းနဲ့မသွားလို့ကြည့်ကြ။ကျင်းလဲ။ဘာဖြစ်လဲ तू ဘာတစင်းနဲ့မသွားလို့ဘာဖြစ်လဲ။ဟဲ့။ဘာလုပ်လဲ။ပါသွားပြီ။အဲ့ဒါပါသွားပြီ။ Hey please don't swear. Yes, it's family friendly. This is family friendly vlog. တော်တော့ဘယ်ရီကောင်းနေမလား။ Yeah, တော့၃လုံးချင်တယ်။မင်္ဂလာပါတော်ရဲ့။အဲ့ဒါတော့ဘန်ဒလီပဲဖြစ်ပါတယ်။နေရတော့ဟိုဘက်ကဝင်နေပါပြီ။မိုက်ကိုခေါ်လာတဲ့ဆန်းဆက်ကြည့်ဖို့နေရဆန်းဆက်နဲ့နည်းနည်းဝေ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 းပါ။အခုဆိုတော့ဟိုမှာတမောကန်ဆက်ရောက်ပါပြီ။ဟုတ် yep တမောတွေကြီးပဲ။ခုကတော့ခုနနေရပြင်ရောက်သွားပါပြီ။ဘာဖြစ်လို့လဲ။တော့ကကနည်းဆော။တော့ကကနည်းနည်းဆော။နည်းနည်းပွားထားနေ။ก็รอฟลอกอ่ะตื่นดูอ่ะป่ะ
ဟာရ sorry sorry အရန်နေဟိုပါပြောဆွမ်းဆက်ဟိုမှာလीဝဲတော်ပြီလမ်းမလျှောက်နိုင်တော့ဟိုဒီနားပဲကောင်းတယ်တော်ပြီပေါ့ဟဲ့ဒီတော့ဟာလို့လို့တော့ဒီတွေးရပါမောင်းနေတော့မတွေးရဟိုဘက်ကိုနေရထွက်လာတယ်ဟုတ်ကဲ这边我有的你等一下我不露天气不然不然再说就是你再说就是你不够那我然后你再讲你那些不要是该能这下你玩笑我没想让我不理解强大了谢谢干净吗地毛干净吗地毛我把谁说出来叫什么右边叫什么ကျတော့စားလာတယ်နည်းများပါတော့မှာမေဟူနာဟူနာတမောလေးတွေ့လားဟာပြတာတမောလေးများလုံးလုံးအဲ့ငါ့မဟုတ်လို့ပြောလို့ဟူနာတမောမတော်ဟဲလီကော်ပတာဟေးဟေးစဉ်းလာချက်ပါချက်ပါဒီခေါင်းလေးမစည်းရတော့ငါပြောလိုက်တာမဟုတ်လားတမောလေးမစည်းရတော့ဘာလို့တော့မစည်းရတော့ဟဲ့မပေါ်ဘူးနေရဟိုဘက်မှာဆန်းဆက်ဟိုဘက်မှာဒီမှာတန်ဆူကြိုးကြီးနဲ့ဟိုဘက်ဒီကူကြောင်းတော့မရမပေါ်ဘူးရဟိုဘက်ရရင်နေပါလားနေရမပေါ်ဟိုဘက်ရရင်တော့နေထိုးတယ်ဟုတ်ကျန်းကြီးမှာလားတဘောအဒီဘက်သွားပြီဟိုဘက်တော့အဲ့ဘက်ဒီကိုတစိုက်အဲ့ဘက်ပြီးရောရရင်တော့နေပေါ်ကောင်းပေါ်တော့တယ်နောက်ခဏဆောင်ဆောင်လိုက်ပါမသူတော့ဟာတော့ပြီးရကြိုတိတ်မနှက်ဘူးသူ့ပါဘူးဟာကျွန်တော်တော့ဟာကျန်းကြီးရရှေးယူရှေးယူဘူးဆိုတော့အေးငွေဆောင်ရောက်နေရပါဟာဘာပြောပြောတာဘာဘီချ်လဲဒါကလောင်းဘီချ်မဟုတ်တော့လောင်းဘီချ်ခဲရောက်တော့လောင်းဘီချ်မဟုတ်ဘူးဒါမစိုးဘူးနော်အပါလေအလမ်မီတိုစပီချ်ဟဲ့အဲနော်ဖတ်တတ်တယ်အဲ့ဟိုဘက်တိုက်ဒီမှာလေတိုက်ဒီမှာနေမနမိုးလင်းလာလိုက်ကြီးဆွဲဆိုင်ဟဲ့ဘောဆီရီးစ်အော့ဖ်ဘီချ်ဗောလီဘောလေအပါကြီးလေဘီချ်ဗောလီဘောဆိုတော့နေဘူးမင်းကလည်းနေရာတိုင်းရှိရမဟုတ်လားဟိုလေလိုက်ဘီတိုင်းရှိရလေဟိုဟောကလတ်ဘောလီဩရှေးကြီးဗောအခုရောက်ရှိလာတော့အခုအခုရောက်ရှိနေရတော့ကန်းချီပါကန်းချီပါကန်းချီပါ very is the most ပြေးလာတာဒီမှာတိတ်မလားဟင်ဒီမှာကြည့်တန်ဆူဂျိုးကြီးနိုင်ကနေရိုက်လို့မရလားဟိုအောက်ဒီစင်းတော့ရတော့တယ်ဒါမဲ့ဖက်နေပြေးကုန်လိုက်ညီကိုရောက်မရိုက်မယ်ကြည့်ရအောင်ညီကတော့အထဲဝင်ပါတော့မယ်ဒုံတုံရှိမှာတော့ beach ရှိမှာ beach ဟုတ်ကုဆိုရင်တော့တပုံရိုက်ပြီးသွားပါပြီညီကတော့ဝင်ပါတော့မယ်ဝင်တော့ဝင်နေပါတော့ဟိုဟုတ်တယ်ဟုတ်လားဒီပါရိုက်တယ်ဘာလိမ့်မယ်ဒီပုံမရိုက်ဘူးတို့ရညီမငါးတောင်တော့ဆိုအာအာအာဟုတ်ပြီရောက်တယ်ရောက်တယ်ဟုတ်ပြီဟုတ်လေမဲကိုင်းစေရမို့လားငိမ့်နေပါ Tesla ရည်အရိုင်းလိုက်ခဏထားရလိုက်။ကဲကားနဲ့လာတဲ့လူတွေ Uber နဲ့ပြန်မယ်။မဟုတ်ဘူး Uber စင်းလို Uber စင်းမလို့။ဟမ်အဲ့ဆိုအဲ့မှာဆိုတော့ဒီထားရလိုက်ပါမယ်။ဒါပေမဲ့မလာပြန်ရှိလိုက်ပါရ။ဟိုဘာလဲ1 day 20 minute 100 dollar လောက်လာအဲ့ကားကြီးပေါ့။အေးဟုတ်တယ်မဆိုးနော်။အဲ့ဆိုငါတို့နေကားပါခင်ထဲမှာထိုးတယ်။အဲ့အိမ်နဲ့ဆိုတော့ပဲ။ကတ်တာ။ပြန်မလို့။အဲ။ဟိုလမ်းလိုက်ရင်မရှိရပဲရှိ။ဟိုရရင်မလို့သူတို့မစက်ဘူး။မင်းကစက်ကောင်။မင်းရုပ်ဝင်။ဆို ဒီနေ့ပြည်နေပါဘီ
တော့တိတ်တယ်ခေါ်တော့ကွာတော့တင်းနဲ့တော့စားမလို့ဘာတော့စားမှာလဲဟာအမေကိုရီးယန်ဘာဘီကျူးစားမယ်လို့ပြောတာပတန်းညဘယ်ဆိုင်စားရမှာအဲ့လိုမသိစားပေးမယ်စားပေးမယ်ဟာမင်းတော့ကိုကြီးကိုကြီးကိုကြီးစိတ်ဆိုးနေပြီဟိုမင်းတော့ရွေးကြတယ်မင်းလည်းစားမလားဘာကြီးရိုက်စားမလားI don't know. တင်ခုဘာလုပ်မှာ1.5 minutes လမ်းမလျှ ောက်ချင်တော့ဥပါငားမလို့ဒီကောင်ငားခိုင်းတာဘယ်လိုမသိဘူးအခုဒီမှာ line ကမကောင်းဘူးလမ်းကမွားနေပြီ။ဟောင်းတူတူငါမဆဲချင်တော့ကျွန်တော်ဘယ်ကြောင်ဒါဘာဘာလဲနမေဘာ hike out လဲတဲ့မို့လို့စားမဆိုင်ရေးချင်တယ်မင်းတို့မချဘူးဘာလို့ချင်မလဲဟိုအိဟိုရောက်မှပြောမလဲတဲမှာတော့ခုစတော့ဥပါငားမလို့ပါ $9ကဲတရားနှစ်ချက်ချုံမော်လေခေါင်းရောလို့ပြောမဆန်ဘူးဆောင်းမင်းတို့လူခုံမယ်မင်းတို့ပါမင်းတို့ဟိုတန်းတော့မယ်ဟိုရောက်တယ်နော်ဆိုင်ပြောရောက်ကိုရောက်မှာပြောငါတို့ကတော့မတော်ဘူးငါမသိဘူးဆိုင်ဒုက္ခပဲဆိုရင် U3 ကို Uber U3 ဝဲဝဲဟာဝဲအဝဲဝီကိုအအအကိုရဘာဘီကျူဆိုင်ရွေးချယ်လေးအောင်ဆိုကို whatever ဘာဘီကျူဆိုင်မှာလားဟိုရှက်ဘာရော water pop ကြီးတကိုဘာဘီကျူးဆိုင်ရွေးတယ်အဲ့ဒါငါတော့ဥပါပါဟွန်းဥပါရပြီလားတကယ်ကြီးမှာအောက်လက်ပိုက်အောက်လက်ဆောင်လိုက်ပိုက်အောက်လက်ပြီးဆောက်လိုက်ဟုတ်ကဲ့ No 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 ညောင်းရောညောင်းရောမဟုတ်လေ entrepreneur mindset ကျွန်တော် risk taker တော်ရောကျွန်တော်ပေးစရာမလိုဘူး time is money ကျွန်တော်ပေးစရာမလိုတော့ပေးတော့ပေးစရာလိုလေဒါမဲ့လေ you know ဘိုင်းမက်ကောင်မနေရလေ၄ရောက်ဆက်ပါအဘဘူး idea လေကျူတယ်ဘာကူလီရောငားကျင်တာ तू ကျွန်တော်ငားလိုက်တာကျွန်တော်လက်ရှိမှာဒီကောင်ငားကျင်မှာလေပါအေးငါတော့အကုန်ဆွေးနေပြီရောငါတော့လို့အချောင်စီးပေါ့ဒီပေါ့နော်ဘာလဲပတ်စံပေးရမှာလေအားလုံးဟာမှုန်လီလမ်းကြုံလမ်းကြုံဖယ်ပေးလာကျွန်တော်ကလမ်းကြုံလိုက်မှာဖြစ်ပါတယ်လမ်းကြုံidea ခုစတော့ parking lot parking parking lot ကို Uber နဲ့တောင်းမှာဖြစ်ပါတယ်โอเคมาบาก้าเลยสอโอ้ great tesla model 3โอ้เฮ้ยบ้าบ้าเว้ยตอนไม่บ่อูดูบ่บ่อูมา tesla model 3อูสโอเค model 3เนาะบ่ขออูบาลีลาฮีเนี่ยบาลีลาฮีเอ PC นี่2600ไปเสียตัวโอ้ยสุดจะบ่กูเจอกูน่ะงาบ่ปิดจ่ายเนาะไม่อยู่อ่ะปิดไม่ชะบ่าล่ะปิ๊กชะโอ้ตัวเราน่ะตาတက်စလာမော်ဒယ်3ပါတက်စလာမော်ဒယ်3ပါတော့ကျော်တယ်ပါခုစတော့ဒင်နာစားမလို့ပါဂိုင်းနမ်းပါဘာလို့ဒီရတော်တော်သိတာမလဲဘာကောင်းစားတော့ခုကတော့ဒင်နာစားမယ့်ချိန်ရောက်ပါပြီဒီနေ့ကတော့ဒင်နာစားပြီးရင်ဟုတ်တယ်ဗျာဒင်နာစားပြီးရင် night life တော့ပြမလား night life အေးစားလိုက်ပါအောင်